ချင်းတိုင်းရင်သူလင်းချောစုခင်ရဲ့အလှဖြစ်ပါရှင်ရှင်ဒီပါလေရှင်တမူထူးချောင်းချင်းရွရအကနဲ့တွေ့ဖက်ပြီးတင်ဆက်သွားပါအောင်မယ်နောက်ဆုံးကြည့်ပါရှင်